ားလုံးပဲမင်္ဂလာပါခင်ဗျာအခုကျွန်တော်မန္တလေးရောက်နေပါမန္တလေးကိုရောက်တော့အဟိုနန်းလေးမှာအဘတွေပေါ့နော်စိုက်ကားဆွဲတာစိုက်ကားကမဆွဲရလို့မဟုတ်ထိုင်နေကြလို့တော့ကျွန်တော်ဒီမှာအင်ဂျီလေးတွေနဲ့တမီးလေးတွားပြီးမှလှူမှာပေါ့နော်ပြီးရင်အဘတို့အတွက်ကို surprise စီစဉ်ထားအတချက်လိုက်ကြည့်ရအောင်နော်ဘာလို့ဆိုင်ကားအားလားအားပါဗျာအားလားဗောဆိုင်ကားအားလားအားပါဗောသုံးသီးသလုံးအားလားသုံးသီးလုံးအားလားကဲဒီမှာအဘတို့အတွက်လက်ဆောင်လာပေးတာခင်ဗျာဒီမှာအဘအတွက်ဒီလိုလေးနော်ကျန်တာကျန်တာဒီငါအင်ဂျီလာအင်ဂျီဒီမှာဘာအင်ဂျီလေးစုံနေလို့ဒီမှာအင်ဂျီတွေဝင်နော်ဝင်ပါဆိုင်ကားကဲကဲဒီမှာဗျာကဲပါတံမီလေးကြိုက်လားဟာโอเคဟာโอเค81 electronic ဘာသိလားဟုတ်ပါဗျာအဲတိရကဲဟောလားဒါဟုတ်တယ်လူလားလူလားတိုက်ကားကဆွဲရလားဟာဆွဲရဘူးဆွဲရဘူးဟုတ်လားတရက်တရက်ကိုဘယ်လိုဘယ်လိုလောက်ရလဲတစ်ခါတစ်ဆောင်ပဲတစ်ဆောင်ဆောင်ငါကျိုးရအောင်အေးပြတနေ့ကုန်းကြီးငုံတုတ်ကြီးဒီနေ့မှလာထိုင်နေတာပေါ့ဩဘာလို့တငယ်ချင်းနေလားတငယ်ချင်းဩတငယ်ချင်း300ပေါ့80အိမ်မှာတော့96ဩဘာ86ဩ85 86 89ဟာ86 86ဩမန္တလေးလမ်းလိုမျိုးပေါ့ဘဘနာမည်ကဥမောင်ကိုလေပသိန်းကြီးကဩပသိန်းကြီးကဘဘနာမည်ကရောဘဘဦးဝင်းတင်းနဲ့ဩဘဘဦးဝင်းတင်းဘဘနာမည်ကရောဖရာကြီးအောင်ကျင်းကတနက်ပင်ဩတနက်ပင်ဘဘနာမည်ကဩဦးသိန်းအောင်ဩဦးသိန်းအောင်မန္တလေးမြို့တော်သိန်းအောင်ကဲနေအောင်ဘဘတို့ဒါ surprise တိုက်စရာအစီအစဉ်တစ်ခုရှိရဲ့ကဲစိတ်ဝင်စားလား surprise ဆိုတာစိတ်ဝင်စားလားအေးကဲဟုတ်ပြီဗျာအဲ့ဆိုရင်ဘဘတို့ surprise တိုက်မယ်ဆိုတာလေဘဘတို့ကန်ဆန်းမှာပေါ့ကန်ဆန်းမှာပေါ့နော်ကဲကန်ဆန်းမယ်ဆိုတော့3စီးရှိတာဆိုတော့3ရောက်စလို့ပဲကန်ဆန်းခိုင်းလိုက်မယ်လေနော်ဒါကန်ဆန်းမဲ့အစီအစဉ်လေးတပြည့်ပြပေးမယ်နော်စိတ်ဆိုးရင်လည哦အခုချိန်ဒီဘာလို့ဆိုင်ကနင်းနေသေးတာလဲ30တော့ဆိုင်ကနေလာအိမ်နေလေးပြ။အော်ကျမ်းပါတော့အိမ်နေရဆိုရင်ကျမ်းပါမကောင်းတော့ဒီဒီပါချက်ဒါဒီအော်အော်ဟုတ်တာပေါ့နင်းသက်ကနင်းသက်က35နင်းတော့အော် 35 နင်းလောက်ဆိုင်ကနင်းနေတဲ့တန်းနင်းနေတဲ့ချက်ရလို့မရဘဘတို့အခုကဒီမှာစိုက်တွဲပေါ်လာဆိုင်ကဘယ်လိုနင်းရတော့မလဲဘဘတို့အိမ်နေနေမှာလို့ဆိုင်နေလာ transition ကြီးရောလာပါလို့ကောင်းတာဟုတ်တာပါဟုတ်တာပါအဲ training စင်းတာပါမောင်မလေးလည်းစောက်ကောင်းအော်ချစ်ချစ်လေးလည်းစောက်ကောင်းဟုတ်ကဲဟောငယ်စင်ကြီးလိုက်သွားခြင်းလားကြီးစင်ငယ်လိုက်သွားခြင်းလားအဲကန်ဆယ်မဲ့ပြင်နိုင်မလဲပြောင်းတော့ပေးပေးကြည့်ဘဘတို့ခစားတက်လားချချတော့မလားကဲအဲ့ဒါဆိုလုံးကြပါအောင်ရောက်တော့ပေးပေးကြည့်ကြည့်အဲဒီမလေးကြောင်းနောင်နောင်ပေးပေးကြည့်အဲ့လိုအဲ့လိုလောက်လိုက်ဘဘရောစကားတက်အဲ့မှာ3ယောက်ကြည့်အဲဘဘအနေနဲ့စားလိုက်မယ်နော်ဘဘကအသက်30ဗလဲ86နှစ်ဒါဘဘ89နော်89တော့နှုတ်နေရနော်ကြည့်ပါအောင်နော်အဲကဲဘဘ86နှစ်ခုနငယ်စဉ်ကြီးလိုက်သွားကြတာပေါ့နော်ဘုရားစီမစားဘုရားစီပဲစားအော်ဘုရားစီပဲစားတာဒီမှာပတ်စံက3ရက်ရှိတယ် तू က900တန်လေးရယ်1000တန်လေးရယ်900တန်လေးရယ်1000တန်လေးရယ်9000တန်လေးရယ်3ရက်ရှိတယ်ဥမာတစ်ယောက်ကမဲနိုင်နေတယ်ဆိုရင်အဲကျန်တဲ့2ယောက်ကငြိမ်နေပေးရမယ်နော်နော်တစ်လက်စီငြိမ်နေပေးရမယ်ကန်ဆန်းတာဆိုတော့လေအဲအဲ့လိုမျိုးဆိုတော့ဟောကန်ကအဓိကကြရလေနော်အဲဒီမှာတားရှင်းပြမယ်ဒီမှာ3ရက်ထဲက1000တန်တစ်ယောက်ကိုစမ်းမိတယ်ဆိုရင်တသိမ်းရမယ်အေးဗျာကဲရွေးနိုင်တယ်ဆိုရင်တော့ဒီ1000တန်တစ်ယောက်ကိုရွေးနိုင်တယ်ဆိုရင်တသိမ်းရမယ်ဒီ2ရက်ကိုရွေးမိတယ်ဆိုရင်တော့3000မရပဲเนาะအဓိကတော့ဒီအစိမ်းရောင်တယောက်ကထောင်တန်လေးရောက်အရေးကြီးပဲအဲဟုတ်တယ်ကဲဘဘတို့3ယောက်တည်းကအစိမ်းရောင်ရလေးကိုဘယ်သူရေးနိုင်မလဲပေါ့နော်တလဲစီเนาะအစင်းတဲ့ကြလေးဒါနိုင်ခိုင်းလိုက်မယ်เนาะတယောက်ကနိုင်နေရဆိုရင်ကျန်တဲ့2ယောက်လေးညင်ပေးရမယ်အေးဟုတ်ပြီကဲပြီးတော့ကျမတယောက်ကမျက်လုံးဖွင့်သွားပြီးဆိုမှအားလုံးကဝမ်းပြီးတော့မှဝမ်းတာကြတာပေါ့နော်ကဲဟုတ်ကဲ
ကဲအဲ့ဒါဆိုရင်ဘဘမျက်လုံးလေးမိတ်လို့ရပြီအဲချက်စရာလေးဗျာချက်စရာလေးကဲဘဘ3ရွက်ရှိတယ်ကြိုက်တဲ့ရွက်ကိုရွေးပြောမှအဲဆွဲပါကြိုက်တဲ့ရွက်ကိုဆန်းလို့ရသေးရယ်ဆန်းလို့ရတယ်နော်ကြိုက်တဲ့ရွက်ကိုရွေးရွှော့ဆွဲကဲဟာဟာ9000နဲ့ရွေးပြီးသွားတယ်ကဲ9000ဆိုတော့3000ရသွားမယ်ပေါ့နော်ကဲဘဘ3000ရသွားမယ်ခင်ဗျာတော့လောလောဆယ်တော့ရောလက်တလော3000ရသွားပါပြီခင်ဗျာကဲဘဘအဲကံလေးနေမြင်လိုက်အောင်ကဲဒီဘဘအတွက်ကိုဘဘနာမည်ရသူဘဘဦးဝင်းတင်ဘဘဦးဝင်းတင်ဘဘဦးဝင်းတင်ကိုကန်ဆယ်မဲနိုင်မယ်ဆန်တော်လေးဦးဝင်းတင်ကဲဘဘဒေချာလေးဆန်းလို့လည်းရသေးရဲ့နော်အချိန်ရရဲ့ဒီမှာရွက်က3ရွက်ရှိတာနော်ဒီမှာ3ရွက်စလုံးရှိရတယ်ဒီမှာဒီလိုမျိုးလေးဆန်းကြည့်ကိုကြိုက်တဲ့ရွက်ကိုဒီလိုမျိုးလေးနော်ရွေးလို့ရတယ်နော်ရွေးခွင့်ရှိတယ်ဒီမှာရွေးပြီးသွားပြီးတော့မှမျက်လုံးလေးဖွင့်စမှာဖွင့်ကြည့်ပေးနော်ကဲဟုတ်ပြီမျက်လုံးလေးမိတ်လိုက်ပါတော့နော်ကဲဟုတ်ပြီဗျာကဲစပြီးတော့မှရွေးလို့ရပါပြီစပြီးတော့ရွေးလို့ရပါပြီဘဘကဲဆန်းလို့ရတယ်ခင်ဗျာဆန်းလို့ရတယ်ကဲစိတ်လှုပ်ရှားနေပြီနော်ว้าเกะบลาวแดงยาวอ่ะแหละทาวนันโหยุยพี่ซาวอีเกะดีบ้าๆเนาะบ้าอู้เนี่ยกันกาวมาตะติ้งยาวอีบ่อล่ะซวยอ่ะตะเกะไปดาเนาะตะเกะไปดาเนาะเสยอตะติ้งยาวบ่ไปครับกันทูชิพี่ซาวบ่ไลค์กดซันเลยจ้าจิมาเด้เกะนาวซงบ้าอู้ติ้งยาวบ้าอู้ติ้งยาวเกะအရွယ်လေးတေချာရွေးလို့ရတယ်နော်ဆန်းလို့ရတယ်ကန်ဆမ်းမဲအတိုင်ရမှာပေါ့ကန်ဆမ်းမဲဆိုတာအဓိကကြာကိုယ့်ရဲ့ကံပဲလေသုံးနေတော့မနိုင်ကြဘူးလားအာနိုင်ရမှာပေါ့နိုင်ရမှာကံပေါ့အဓိကနော်လာဘဘကဲစိုက်တဲ့အရွယ်မျက်စိလေးမိတ်လိုက်ပါဦးဘဘရေးမျက်စိလေးမိတ်လိုက်ပါဦးစိုက်တဲ့အရွယ်ကိုဒီမှာဘဘရွေးလို့ရပါပြီရွေးလို့ရပါပြီစိုက်တဲ့အရွယ်ကိုရွေးလို့ရပါပြီဆန်းကြည့်လို့ရတယ်နော်စိုက်တဲ့အရွယ်ကိုရွေးပါခင်ဗျာဘဘသုံးရွက်3ရက်3ရက်3ရက်တည်းကကြိုက်တဲ့တရွက်ကိုရွေးပါသိကြပြီဆိုရင်ဆွဲနှုတ်လို့ရပါတယ်အာယုံနဲ့အာယုံနဲ့ခံမှန်းကြည့်လိုက်ပါကဲအာကဲကံကောင်းနေဗျာမြို့တော်သိအောင်မပါဦးသိအောင်ပါလေအာစင်ကြီးပါလေပေါ်ပါပါလေခင်ဗျာကဲအဲ့တော့တသိန်းကန်ထူသွားတာဗောအုပ်လိုက်စင်ရကဲရဘဘကဲဒါလေးရတော့ဟုတ်ကဲ့ပါအဲမိုက်ဘာရောက်လာလဲကျမ်းမှုပြုတ်ဟုတ်ကဲ့ရှင်ကျမ်းမှုပြုတ်အဲ့တော့ဘာဥတွေရောက်တော့ဒါလေးရပဲမြစ်ပဲမြစ်အော်ထမ်းမြစ်တွေပြုတ်ထားလားဟုတ်ကဲ့ရှင်ထမ်းမြစ်ကပြုတ်ထားတာတစ်ချောင်း200ရောင်းပါအော်တစ်ချောင်း200ဟုတ်ကဲ့ဒါအဲ့ဘယ်နှချောင်းကြံသေးလဲထမ်းမြစ်ကထမ်းမြစ်ဘယ်နှချောင်းကျန်သေးလဲ1 2 3 4 5 6ကဲကဲဟုတ်ပြီဗျာထမ်းမြစ်တွေအကုန်လုံးအားပေးမယ်နော်ထမ်းမြစ်ပေးပါတယ်ကဲဒါကကျွန်တော်တို့အဲစောင်းတွင်းမှာပဲနော်စောင်းတွင်းမှာပဲဒါပေါ်တဲ့ရှားစီးသားကျန်တဲ့ချိန်ကြမပေါ်ဘူးရှင်ဩဟုတ်ပြီဗျာကဲကဲထမ်းမြစ်တွေအကုန်လုံးယူလိုက်မယ်ဗျာနော်ထမ်းမြစ်အကုန်လုံးယူမယ်ရောဒီမှာဒါလေးကအန်တီကိုလက်ဆောင်လေးပေးချင်လို့နော်ကဲဒါလေးကဓမီလေးဒါလေးကအင်ဂျီလေးရောနေပူတဲ့သွားနေလာတဲ့ခိုင်ရှင်းချင်ရွေးလို့ရအောင်နော်ဒါဒီနေ့လူမကောင်းဘူးဟုတ်လားဒါလေးကလုံပြီးသားရဖြစ်နေလို့ဈေးထွက်ပြီးမှပြီးတော့မှဈေးကန်သွားမှာဩဈေးကန်သွားမှာလားကဲဈေးဆောင်ဆိုးပြီးတော့ဈေးလို့တောက်လာဩဈေးလို့တောက်လာဒါအမှန်လူကတော့မှိုင်းနေတာဗောဟုတ်ဟုတ်တာပါဟုတ်တာပါโอเคအသက်ကဘယ်လောက်ရှိသွားပြီဦးပြောပါအသက်က45ကျော်ပါရှင်အော်45နှုတ်တယ်နော်အဲ45ရှိသွားပြီနာမည်ကျဘယ်လိုခေါ်လဲမူးမူးတဲ့ဩအဲ့ဒီမူးအဲ့ဒီမူးပေါ့နော်ကဲဒီဟာရောင်းလာကြပြီလားကြပြီရှင်သားကြီးကခု16နှစ်ဆိုတော့သားကြီးဟိုဦးဝဲလေးကနေရောင်းဩဦးဝဲလေးကနေရောင်းတာဟုတ်ကဲ့ရှင်ကဲဟုတ်ပြီဗျာဒါလေးတွေအကုန်လုံးမအောင်ယူမယ်နော်ဟုတ်ကဲ့ရှင်ကဲဒီမှာပတ်စံက3ရွက်ရှိတယ်အရာတန်းနေနော်ထောင်တန်းနေ3ရွက်ရှိတယ်ဥမာ900တန်းရော1000တန်းရော9000တန်းရော3ရွက်ရှိတယ်အဲ900တန်းနဲ့9000တန်းကိုရွေးမိတယ်ဆိုရင်ပတ်စံ3000ရမယ်1000တန်းကိုရွေးမိတယ်ဆိုရင်3000ရမယ်ကဲအဲစိတ်ဝင်စားလားစားပါစိတ်ဖူးရပါဘောနော်ဘလောက်ပဲရရကဲဟုတ်ပြီအဲဆိုရင်မျက်လုံးလေးမိတ်မျက်နှာလေးလွှဲပြီးမျက်လုံးလေးမိတ်ပေါ့နော်အဲပြီးတော့ကျတော့လက်လေးကကျတော့ဒီ3ရွက်ထဲကနေမှစိုက်တဲ့တရွက်ကိုရွေးอยู่ပေါ့เนาะရွေးလိုက်ထောင်တန်လေးရဲ့ထောင်တန်လေးကိုရွေးမိတယ်ဆိုရင်တော့
เออตะติ้งยามเลยดีๆตะติ้งยามเลยดีอันนี้มวยบ่เนาะโอเคแลกคลีเนี่ยญะลงเนี่ยก็ไม่ทาไปเนาะโอเคแลกคลีเนี่ยตะยั่วกูยุยจิบายุยเออไฉ่เตตะยั่วกูซั่นๆซั่นลงยาได้ซั่นลงยาได้ซั่นลงยาได้โอเคซั่นจิทาวนันโอซั่นจิบ่อซั่นลงยาได้ทาวนันบาลิผิดมะเลยเออติชาลิซั่นบะซั่นโออะลิมะลิเอติชาลิซั่นจิเมโอเคฮ่าๆงาทาวนันโอซั่นพี่เด้อครับเนี่ยโอเคအဲ့စင်တော့တုံးတောင်းရပါဘောနော်ဒီနှစ်3โอเคရောတုံးတောင်းကျေးဇူးများအားတင်ပါတယ်နိုင်တိုင်းနိုင်ပါစေမရှိရည်ရွယ်လဲတင်မပူနေနိုင်ပါစေဇမရည်လဲကောင်းကြပါစေပြည့်စုံနေပြီပါစေဆင်ပြေကြပါစေအန်တီကင်းပြေကင်းကြပါစေโอเคပြည့်စုံနေပြီပါစေမြင်တာလိုက်တာဘာပါတို့ဒီလိုအားမတူဘူးဟုတ်လားအားမမကျေဘူးโอเคแล้วก็มีวินดาเลยโอเคอีดันเนี่ยบาบาตัวอ่ะซื้อไปได้สิบาบาดีโอลาบาอ๋อบาบาอ่ะ3000บาทป่ะบ่เนาะโอเคอารมณ์ด่าเปลาะซี้จริงแล้วだใบแม้อารมณ์โหเปลี่ยนญาติด่าตะเงินจริงนี่เลยผิดแต่ตัวเจ้าไม่รู้อารมณ์เปลี่ยนญาติยาตัวอ๋อด่าตะหยอกกูตะติ้งกวยซี้ผิดอ๋อแทบพี่ก็ผิดไปมั้ยเนาะแล้วบาบาตัว2หยอกก็ตะติ้งยาไปบาบา3000สุเหมือนด่านอกแท้ตะติ้ง2000ทับไปไล่มั้ยเนาะด่าอารมณ์โหเปลาะซี้จริงแล้วกั่นลีซ้ําไล่ด่าเนาะพี่ก็จ้ะတော့ဒီနေ့အလူလေးอ่ะจ้ะတော့ဒီနေ့အလူလေးอ่ะจ้ะတော့ငွေနေ့အလူလေးဘန်ကောက်มาနေတယ်ကိုဆိုင်ဆိုင်ไลน์ကိုဆိုင်ဆိုင်ไลน์ကအသက်33နှစ်ပြည့်တာအဲ့ဒါဘာဘာလို့လိုမျိုးအဲတကြီးရိုးတွေတွေ့ရင်လူပေးပါအောင်ဆိုပြီးတော့มาတောက်ကိုကြီးလေးတောင်းနှားလို့မတောက်ဒီမှာအဲမှာချိန်ပေးပြောมาလူပြစ်တာဗောနော်โอเคအဲ့တော့ဘာတို့ဟိုနောက်ထပ်ထပ်ပြောมาပေးမယ်เนาะဒီဘာဘာဟိုဒါတသိန်းတောင်းထပ်ပေးပါမယ်เนาะဒီနေ့6 7 9 10 11 12 13 14 15 16 ကိုယ်ွယ်ရှိတယ်ရောဒါတသိန်းမှာခင်ဗျာကဲကဲဘဘရေနော်စိတ်မကောင်းဖြစ်နေမှာဆိုလို့နော်ဘဘနော်အကုန်လုံးဒါတငယ်ချင်းတွေလည်းဖြစ်တဲ့တကြောင်လို့ဒါအစကလေးရည်ရကြလေးတော့ရှိတယ်ဒါပေမဲ့တယောက်နဲ့တယောက်ကံလေးဆန်းကြည့်ချင်လို့ပေါ့နော်ကဲဟုတ်ပြီကဲဒီနှစ်ရောကဲတသိန်းငွေပြည့်ပါပြီခင်ဗျာကဲဟုတ်ပြီဗျာโอเคพี่เบซินะพี่มาสิครับโอเคเราจะยอมแกงกูอ่ะฮะล่ะโอเคหอบไปครับโอเคนาวแท้บะบ่ารู้โตเดียวกูด่า5000นี่แท้ไปมั้ยเนาะโอเค1 2 4 5โอเคด่าบะบ่าด้วยโอเค1 2 4 5ကျေရတာဘဘအတွက်ကဲဒီမှာအဲကိုဆိုင်ဆိုင်လိုင်းတို့ကိုငွေဒီမှာဘဘတို့ကငွေနေစူတောင်းပေးလိုက်ပါပြီငွေနေချင်ပါဆိုင်ကိုဆိုင်ကတက်မှတ်ဆန်းတော့ဒီလိုမှပြည့်စုံနေပြပါစေဟုတ်ကိုဆိုင်ဆိုင်ပါမီလို့ဖြူစမ်းနေတော့ဒီတန်းငယ်လေးတွေဒီလေကိုဆိုင်ကတက်မှတ်ဆန်းတယ်လို့ဆန်းမပြည့်လို့ပါလေဒီလိုဒီမှာလည်းစားလို့ဒီကဲပြေးရစုနေပြပါစီခင်ဗျာ။ကဲအားလုံးလည်းတက်တူပြောရမယ်လို့ထင်ပါတယ်နော်။ဘဘ။ကဲကဲဒီဘဘလည်းအားလုံးတသိန်းခွဲစီ။အေးကဲတငယ်ချင်း၃ယောက်တသိန်းခွဲစီရသွားပြီဆိုတော့ဘာလုပ်ဖို့စီစဉ်ရှိတယ်ပြောကြအောင်။အလူတက်လုံးမယ်လေ။အလူတက်လုံးမယ်။အာဖျားသွားမလား။ဖျားသွားမလား။ဘာသွားမလား။ဘာမလို့ဟောချိလာငါရဲ့လေကို85ပြေ86ရောက်ရင်ဟောအလူပြန်ပါစွန်ညာကမယ်ဟောစားလေးလွန်ဟောစားလေးလွန်ပဲပိုင်သွားပြီဗျာဘာဘာလို့ကဲစားစုလူပဲဟောဘုရားသခင်ဟောကြားခဲ့တဲ့တရားတိုင်းတမတော်ဟောတမဟုတ်ဟုတ်မယ်တူမယ်ပေါ့လေဟုတ်တယ်ဟုတ်တယ်ကဲကဲဟုတ်ပြီဗျာအကျိုးရှိမှာလေကဲဟုတ်ကဲဒါတငယ်ချင်းညီအားလုံးတငယ်ချင်း၃ယောက်စလုံးကြမ်းကြလေးအစီအစဉ်တကြလေးပေါ့နော်အဆင်ပြေသွားတာပေါ့နော်ကဲကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါကဲအားလုံးလည်းကျော်သားမယ်ကောင်းကောင်းစားနော်ဟုတ်ပါရဲ့အေးကောင်းကောင်းစားမအားရှိမအားရှိတဲ့ဟာလေးစားမယ်အေးဟိုဟုတ်ပြီဗျကဲအားစိန်တတားဘာပါတော့ကဲတတားပါကဲအပွဲလဲကဲတတားဟုတ်ကဲတော်ပြီအားစိန်နော်တမီးလေးတွေလည်းတေချာလေးသုံးလိုက်အောင်နော်အင်ဂျီလေးလည်းဝေးကြအောင်နော်ဘာပါတော့ကဲချစ်စရာလေးတွေဗျာတို့ရဆိုကဲရောဒီမှာတသိန်းပြည့်သွားအောင်ဒီမှာဒီမှာခွန်ခွန်သားထပ်ပြလိုက်ပြီเนาะကဲစုစုပေါင်းတသိန်းရသွားပြီစုစုတင်ပါလေဒီလိုပြီးပြီးလို့ဆိုတော့ဒီ
ပြည့်စုံနေပြီပါစေဒါမွေးနေ့လူလေးမွေးနေ့လူလေးအပန်းကောင်းမှနေတဲ့ကိုဆိုင်ဆိုင်လိုက်အသက်33နှစ်ပြည့်မွေးနေ့လူလေးပါသူ့လည်းမွေးနေ့ဆူတောင်းလေးတောင်းပေးလိုက်ပါဦးကျဲမွေးနေ့ရှင်ကြီးဒီလိုလူရတဲ့အကျိုးအကြောင်းအလောက်ကန်နေလေးဖြစ်ပါစေစီးပွားလှလပါလေးလေးဖွံ့ဖြိုးပါစေသွားလိုက်တာလို့လာလန်းဖြောင်းပြီးပါစေကျမ်းမှာချမ်းသာပါစေဆူတောင်းပေးလိုက်ပါတယ်ကဲပြည့်စုံနေပြီပါစေနော်ဟုတ်ကဲ့ပါလက်ရှိချမ်းသာပါစေခင်ဗျာဒါပြည့်စုံတော့ကျမလည်းမရောတော့ဘူးပြန်ပြီးစီကံသွားတော့မယ်ကဲဟုတ်ပြီဗျာစီရလူလေးလေးကိုပြေးလိုက်တော့မယ်ဆိုအော်ဟုတ်တယ်ဟုတ်တယ်ကျူးထဲမှာစီရကလေးလေးလေးကိုဝေလိုက်တော့မှာမုံနေလို့နော်အော်သာဓုပါဗျာသာဓုပါသာဓုပါနော်ဟုတ်ရတယ်ကျန်ဒီလေးပြည့်စုံရပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ပါကဲဒီဟာကတော့ဘလော့ဖို့ရှိလေဗျာဟောဒါလေးလို့လုံးပြေးပါနေလားရှင်ကျူးရစီလက်ဆောင်ပြေးပြရစီโอเคได้ซ่อมอยู่ปีเดียวอ๋อโอเคโอเคถ้าสมมุติชี้ซ้อมได้มั้ยเนาะโอเคดีมากเลยชื่ออายดีมากเลยท่านพี่ยังใจด่าโอเคว่ะโอเคว่ะครับเนาะโอเคโอเคแล้วสมมุติถ้าดูตั้วไล่ไปมั้ยเนาะโอเคครับๆตะตาตะตาไปเนาะตะตา